မင်္ဂလာပါကျမတို့တွေစကားပြောရမှာပဲဖြစ်ဖြစ်စာရေးရမှာပဲဖြစ်ဖြစ်တခါတလေကြာရင် make ကိုသုံးရမလား do ကိုသုံးရမလားဆိုပြီးတော့ဝေခွဲမရဖြစ်တတ်ပါတယ်ပထမဆုံးအနေနဲ့ကတော့ဆုံးဖြတ်ချက်ချတယ်ဆိုတဲ့နေရာမှာကျမတို့သုံးတယ်အဲ့ဒါက make a decision ဥပမာစာကြောင်းလေးတွေနဲ့ကြည့်ရအောင် I need some time to make a decision ကျမဆုံးဖြတ်ချက်ချဖို့အချိန်နည်းနည်းလိုတယ် She finally made a decision to change jobs သူအလုပ်ပြောင်းဖို့နောက်ဆုံးတော့ဆုံးဖြတ်ချက်ချနိုင်ခဲ့ပြီ Make a mistake အမှားလုပ်တယ် Everyone makes mistakes sometimes လူတိုင်းအမှားနဲ့မကင်းဘူး I'm sorry I made a mistake ကျမတောင်းပန်ပါတယ်ကျမအမှားလုပ်မိတယ် Make a plan အစီအစဉ်ဆွဲတယ် Let's make a plan before we start ငါတို့မစခင်အရင်ဆုံးအစီအစဉ်ဆွဲရအောင် We should make a plan for the holidays ရုံးပိတ်ရက်မှာဘာလုပ်ကြမလဲဆိုတာ plan ချကြရအောင် Make progress တိုးတက်အောင်လုပ်သည် You are making good progress in English အင်္ဂလိပ်စာလေ့လာရမှာကောင်းတဲ့တိုးတက်မှုတွေရှိလာတယ် She's making progress after practicing every day နေ့စဉ်နေ့တိုင်းလေ့ကျင့်ပြီးတဲ့နောက်မှာသူမအများကြီးတိုးတက်လာတယ် Make money ပတ်စံရှာတယ် She wants to make money online ကနေပြီးသူမပတ်စံရှာချင်တယ် It's not easy to make money these days အခုချိန်ဒီမှာပတ်စံရှာရတာမလွယ်လှဘူး Make an effort ကြိုးစားအားထုတ်တယ် Please make an effort to arrive on time အချိန်တိတိကျကျရောက်ဖို့ကြိုးစားစေချင်တယ် He made an effort to help his team သူ့အဖွဲ့ကိုကူညီဖို့သူကြိုးစားအားထုတ်ခဲ့တယ် Make a phone call ဖုန်းခေါ်တယ် I'll make a phone call and get back to you ဖုန်းခေါ်ပြီးလို့ရှိရင်မင်းကိုအကြောင်းပြမယ် Can you make a phone call for me ငါ့ကိုဖုန်းခေါ်ပေးနိုင်မလား She made an appointment for next Monday လာမယ့် Monday အတွက်သူမ appointment ယူပြီးသွားပြီ I need to make an appointment with the doctor ဆရာဝန်စီ appointment ယူရအောင်မယ်ခြုံငုံပြီးပြောရရင် make a decision make a mistake make a plan make progress make money make an effort make a phone call နောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ် make ရဲ့အသုံးအနှုန်းလေးတွေကိုကြည်ညက်အောင်သုံးဆွဲတတ်မယ်ဆိုရင်နေ့စဉ်ဘဝမှာသုံးဝင်မယ်လို့မျှော်လင့်ပါတယ်